မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့အော်တိုဘာလ12ရက်နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်တိုင်းမြောက်ကလာပါမြို့နယ်အတွင်းသကောင်စင်းကောက်ခံမှုကိုကူညီနေတဲ့တာတလင်းကျရက်ကွက်ရုံးကိုလက်ပစ်ဘုံနှလုံးနဲ့ပြစ်ခတ်ဖောက်ခွဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မနေ့ကအော်တိုဘာလ17ရက်နေ့ည8:38မိနစ်ဝန်းကျင်အချိန်မှာအကြမ်းဖက်စစ်ကောင်စီရဲ့သကောင်စင်းကောက်ယူမှုကိုကူညီပေးနေတဲ့မြောက်ကလာပါမြို့နယ်တာတလင်းကျရက်ကွက်ရုံးကိုလက်ပစ်ဘုံနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဖောက်ခွဲပြီးတော့စစ်ခွေးရဲ့မီးတန်းကားတွေနဲ့ပိတ်ဆို့စစ်ဆေးတာတွေရှိတယ်။မီးတန်းကားတွေနဲ့တိုးလို့ရဲဘော်တွေတခြားနေရာကနေပြန်ဆုတ်ခဲ့ရတာ။အဲ့ဒီရက်ကွက်ရုံးကသကောင်စင်းကောက်နေတာကိုပြည်သူတွေကတိုင်တန်းလို့တွားရောက်ပြီးတော့တိုက်ခိုက်ခဲ့တာပါ။သကောင်စင်းကောက်နေတာမရမချင်းဆက်လက်ပြီးတော့တိုက်ခိုက်သွားအောင်ပါလို့မြောက်ကလာပါမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကဆက်လက်ပြောကြားထားပါတယ်။အခုလိုမျိုးတိုက်ခိုက်နေတဲ့အချိန်မှာရက်ကွက်ရုံးအတွင်းမှာရှိတဲ့အကြမ်းဖက်စစ်သားများရဲများနဲ့အုပ်ချုပ်ရေးမှုစေအိမ်မှုယာအိမ်မှုများရှိနေတဲ့အတွက်ကြောင့်ထိခိုက်မှုဟာပြင်းထန်တယ်လို့မြောက်ကလာပါမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကတာဝန်ရှိသူတို့ကရှင်းပြထားပါတယ်။မနေ့ည8:00နာရီခွဲလောက်မှာဘုံပေါက်ခွဲသားအကျယ်ကြီးကြားရတာဟုတ်ပါတယ်။ဗမာပေါက်တာလဲတော့မသိဘူး။ဘုံပေါက်တာတော့မှန်တယ်လို့မြောက်ကလာပါမြို့နယ်အဝိုင်းအနီးမှာနေထိုင်တဲ့ပြည်သူတအုပ်ကပြောပြထားပါတယ်။၎င်းတိုက်ခိုက်မှုကိုယူပရန်ကုန် People Army နဲ့မြောက်ကလာပါပြည်သူ့ကာကွယ်ပကဖတို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်မြို့ပြပျောက်ကြားရဲဘော်များဘေးကင်းစွာပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့မန္တလေးတိုင်းငန်းစုံမြို့နယ်ငန်းမြကျေးရွာနဲ့မိုးတောင်ကျေးရွာကြားမှာစစ်ကြောင်းထိုးလာတဲ့စစ်တပ်ကိုတော်လိုင်းတပ်ဖွဲ့များကဝိုင်းဝန်းပြီးတော့စူပေါင်းတိုက်ခိုက်ရာစစ်တပ်ဘက်က15ဦးထက်မနည်းသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘာလ17ရက်နေ့မနက်9:00နာရီအချိန်မှာငန်းစုံမြို့နယ်အတွင်းစစ်ကြောင်းထိုးလာတဲ့အင်အား100ပါတဲ့စစ်တပ်ကိုမိုးတောင်ရွာနဲ့ငန်းမြကျေးရွာကြားမှာတော်လိုင်းတပ်များကကြားဖြတ်ဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးတဲ့နောက်စစ်တပ်ဘက်ကစစ်သည်မောင်များနဲ့ခြေချင်းစစ်ကြောင်းများပါစစ်ကူအင်အားဖြည့်လာတယ်လို့သိရပါတယ်။စစ်တပ်ကမန္တလေးတိုင်းမြို့သားဒရဦးငန်းစုံမြို့ကနေပြီးတော့အော်တိုဘာလ17ရက်နေ့မနက်9:00နာရီအချိန်ကစပြီးစစ်အင်အား100ကျော်နဲ့စစ်ကြောင်းစထိုးလာတာကျွန်တော်တို့ကမိုးတောင်ရွာနဲ့ငန်းစုံရွာရောက်တော့ပြည်သူ့ကာကွယ်တပ်ဖွဲ့တွေနဲ့တိုက်ပွဲတွေစဖြစ်တယ်ဖြစ်တဲ့အချိန်ကမနက်ခင်းမှာတစ်ချိန်နေ့လယ်မှာတစ်ချိန်ညနေ3:00နာရီမှာတစ်ချိန်စုစုပေါင်းတရက်ထဲနဲ့တိုက်ပွဲ3ချိန်ဖြစ်တယ်ရွာအနီးတစ်ဝိုက်မှာကြေးရွာတွေနဲ့ကျွန်တော်တို့ရွာကပြည်သူတွေအကုန်လုံးနေရက်ကိုစွန့်ခွာနေရတယ်နှစ်ဖက်ထိတွေ့တိုက်ပွဲဖြစ်တယ်စစ်တပ်ဘက်ကတော့အကြမ်းဖျင်း15ဦးလောက်ထိတယ်လို့ဒေသခံတော်လှန်ရေးတပ်ကပြောပြခဲ့ပါတယ်မနေ့ကနေ့လယ်ပိုင်းတိုက်ပွဲများဖြစ်ပွားပြီးတဲ့နောက်စစ်တပ်ကစစ်အင်အားအလုံးရင်းနဲ့စစ်ကူများကိုဖြည့်တင်းလာတယ်လို့သိရပါတယ်တော်လိုင်းတပ်များကမနက်ပိုင်းတိုက်ပွဲမှာစစ်တပ်စစ်ကြောင်းကိုပိုင်နိုင်ပစ်ခတ်တိုက်ခိုက်နိုင်ခဲ့တဲ့အတွက်ကြောင့်စစ်တပ်ဘက်မှာသေဆုံးမှုတွေများပြားခဲ့တယ်လို့သိရပါတယ်မနက်ခင်းတိုက်ပွဲမှာကျွန်တော်တို့ဘက်ကအသင့်ဆောင်ဆိုင်ပြီးတော့40မမနဲ့အရင်စပစ်တယ်စစ်အုပ်စုစစ်ကြောင်းတွေကိုတဲ့ကျသွားတယ်အဲ့ဒီမှာတိုက်ပွဲစဖြစ်တော့တာပဲသူတို့ဘက်ကအကြအဆုံးများပြီးတော့မိုးတောင်ရွာဘက်ကိုတပ်ပြန်ဆုတ်သွားတယ်နေ့လယ်ပိုင်းတစ်ချိန်ရွာထဲကနေထပ်ထွက်တယ်အဲ့ဒီတစ်ချိန်မှလည်းကျွန်တော်တို့က drone နဲ့ရောလက်နက်မျိုးစုံနဲ့ပါဝိုင်းပစ်လို့ရွာထဲကိုပြန်ဝင်ပြေးသွားတယ်ညနေ3:00နာရီအချိန်မှာတော့ပေါက်တော်ချောင်ရွာဘက်ကစစ်ကြောင်းတစ်ကြောင်းနန်းသာလိုင်ရွာဘက်ကစစ်ကြောင်းတစ်ကြောင်းစုစုပေါင်းစစ်ကြောင်း2ကြောင်းနဲ့စစ်ကူလာကြတယ်နောက်ပြီးတော့ညဘက်စီမီးကုံရွာမှာညဘက်အထိုင်ချနေတဲ့ရေချောင်းတက်ကလည်းအထက်ကိုစစ်သင်းပေါင်း2စီးဆန်တက်လာပြီးတော့မြစ်တာရွာဘက်ကနေပြီးတော့လက်နက်ကြီးတွေနဲ့တိုက်ပွဲဖြစ်တဲ့နေရာကိုပစ်ကူပေးတာတွေရှိတယ်ညနေ3:00နာရီတိုက်ပွဲပြီးတော့စစ်တပ်ဘက်ကစစ်အင်အားတွေများလာလို့တော်လိုင်းတပ်တွေနောက်ပြန်ဆုတ်ပေးလိုက်ရတယ်လို့ဒေသခံတော်လိုင်းရေးသတင်းရင်းမြစ်ကရှင်းပြထားပါတယ်အဲ့ဒီတိုက်ပွဲမှာငန်းစုံဘက်ကမြင်းကြံခရိုင်တပ်ရင်းခေါ်0ပြောက်ကြားတပ်ဖွဲ့တပ်ရင်း6 TGYR အဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ပဲခူးတိုင်းလက်ပံမြို့အထွတ်မှာစစ်တပ်ကခရီးသည်တင်ကားပေါ်ကရေနောက်လိုက်အကူလူငယ်3ဦးကိုပေါ်တာဆွဲဖမ်းဆီးသွားပြီးတော့တအုပ်ကိုငွေကျပ်380နဲ့ပြန်ရွေးခိုင်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မနေ့ကအောက်တိုဘာလ17ရက်နေ့နေ့လယ်12:00နာရီဝန်းကျင်အချိန်မှာလက်ပံမြို့အထွတ်ဖိုးလေးယိုလမ်းမှာစစ်တပ်ကစစ်ဆေးမှုများကိုလှုပ်ဆောင်နေခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့ခရီးသည်တင်လိုင်းကားပေါ်မှာလိုက်ပါလာတဲ့ရေနောက်လိုက်အကူဆယ်ကျော်သက်လူငယ်3ဦးကိုစစ်တပ်ကမှတ်ပုံတင်များစစ်ဆေးပြီးတဲ့နောက်စစ်မှုထမ်းရန်အသက်အရွယ်အဖြစ်အကျုံးဝင်တယ်ဆိုပြီးတော့ဖမ်းဆီးသွားတယ်လို့သိရပါတယ်လက်ပံမြို့ကဖမ်းဆီးခံရတဲ့လူငယ်များရဲ့မိဘများကမိမိတို့ရဲ့သားများပြန်လည်လွတ်မြောက်ရေးအတွက်မင်းမြန်းကြည့်ရမှာစစ်တပ်ကလူငယ်တအုပ်ကိုငွေကျပ်380နဲ့ရွေးယူမယ်ဆိုရင်လူစားထိုးပြီးတော့လွတ်ပေးမယ်လို့ပြောဆိုကြောင်းသိရပါတယ်
အဖမ်းခံရတဲ့လူငယ်3ဦးကရင်နောက်လိုက်အကူအဖြစ်နဲ့လိုင်းကလိုက်နေကြတာအဲ့ဒါစစ်တပ်ကဖမ်းသွားပြီးတော့မိဘတွေကို380နဲ့ပြန်ရွေးမယ်ဆိုရင်ရွေးလို့ရတယ်ပြန်လွတ်ပေးမယ်လို့ပြောတယ်လို့ဖမ်းဆီးခံရတဲ့လူငယ်များရဲ့မိတ်ဆွေတအုပ်ကပြန်လည်ပြောပြခဲ့ပါတယ်ဒါအပြင်လက်ပံမြို့ပေါ်မှာစစ်ကောင်စီခန့်ရက်ကွက်အုပ်ချုပ်ရေးမှုဝင်းကြည်နဲ့ရာအိမ်မှုတန်းဦးနဲ့အပေါင်းပါများကစစ်မှုထမ်းများထောက်ပံ့ရန်ဆိုပြီးတော့လစဉ်တအိမ်တော်ကိုငွေကျပ်အနည်းဆုံး9000ကနေပြီးတော့တောင်းချီချင်းချောက်တောင်းယူနေကြတယ်လို့သိရပါတယ်အလားတူပဲလက်ပံမြို့ပေါ်မှာစစ်မှုထမ်းရန်အတွက်လူငယ်များကိုဖမ်းဆီးမှုများရှိတယ်လို့တက်ကြီးပိုင်းအမျိုးသားများကိုလည်းပြည်သူ့လုံခြုံရေးအဖွဲ့မှပါဝင်ကြရန်အတင်းကျပ်ဖိအားပေးမှုများရှိနေတယ်လို့သိရပါတယ်လက်တော်တက်ကြီးပိုင်းအမျိုးသားတချို့ကိုစစ်တင်တန်းတက်ရမယ်ဆိုပြီးတော့ခေါ်ဆောင်ကစစ်တင်တန်းတက်ရမယ်ဆိုပြီးတော့စစ်တပ်ကလာရောက်ခေါ်ဆောင်သွားမှုများလည်းရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့မန္တလေးတိုင်းမရယာမြို့နယ်ကိုစစ်ကောင်စီကမနေ့ကနဲ့ဒီနေ့နှစ်ရက်ဆက်တိုက်လေကြောင်းကနေတိုက်ခိုက်မှုများလုပ်နေပြီးတန်ငါကျေးရွာနဲ့အုတ်ဆက်ပေါက်ကျေးရွာကိုစစ်ရဟတ်ရင်များနဲ့ဘုံကျဲပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့အောက်တိုဘာလ12ရက်နေ့မနက်9:00နာရီအချိန်မှာမရယာမြို့နယ်တန်ငါကျေးရွာနဲ့အုတ်ဆက်ပေါက်ကျေးရွာကို MI-35 စစ်ရဟတ်ရင်2စီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်တိုက်ပွဲဖြစ်ပွားခြင်းမရှိဘဲကျေးရွာများကိုဥတီပစ်ခတ်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်လက်တလုံးထိခိုက်သိမ်းဆုံးမှုအခြေအနေကိုတော့မသိရသေးကြောင်းဒေသခံပြည်သူများကပြောပါတယ်ဒီမနက်9:00နာရီထိုးကနေမှ MI-35 စစ်ရဟတ်ရင်2စီးနဲ့ချသွားတယ်တန်ငါကျေးရွာနဲ့အုတ်ဆက်ပေါက်ကျေးရွာတွေကိုပြစ်ခတ်တာလို့ပြောတယ်ပျက်စီးထိခိုက်မှုအတိအကျတော့မသိရသေးဘူးပြည်သူတွေထိခိုက်နိုင်တယ်အခုကမြေပြင်မှာလည်းစစ်ကြောင်းထိုးနေတယ်လေပေါ်ကနေလည်းတိုက်လေရင်တွေရဟတ်ရင်တွေနဲ့ပြစ်ခတ်တိုက်ခိုက်နေတာလို့ဒေသခံသတင်းရင်းမြစ်ကပြောဆိုထားပါတယ်မနေ့ကညနေ6:15မိနစ်အချိန်ကလည်းမန္တလေးတိုင်းမရယာမြို့နယ်ဆယ်ပင်ရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းနဲ့ထပ်မံဘုံကျဲတိုက်ခိုက်ခဲ့ပြီးတော့မြေပြင်မှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်သားများကလည်းတုံကုန်းရွာကိုမိရှုဖျက်ဆီးခဲ့ကြောင်းဒေသခံပြည်သူများကပြောပါတယ်ဒါအပြင်မနေ့ကအော်တိုဘာလ17ရက်နေ့မွန်းလွဲ1:30မိနစ်ဝန်းကျင်မှာမရယာမြို့နယ်ဝေါ်စုကျေးရွာမှာရှိတဲ့စစ်ဆောင်စခန်းကိုစစ်ကောင်စီကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအကြောင်းမဲ့လေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်အဲ့ဒီလေကြောင်းတိုက်ခိုက်မှုကြောင့်တန်ဃာတော်များနဲ့ကလေးတငယ်များအပါအဝင်အပြစ်မဲ့ပြည်သူ12ဦးခန့်တေဆုံးခဲ့ရပြီးတော့ပြင်းထန်စွာထိခိုက်ဒဏ်ရာရရှိသူလည်းများစွာရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့အကြမ်းဖက်စစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံ73စီတင်သွင်းဖြန့်ဖြူရောင်းချရေးအသင်းက73စီများကိုစမတ်ကတ်နဲ့ကန့်သက်ရောင်းချရန်စီဆိုင်များမှာစမတ်ကတ်နဲ့ပတ်သက်တဲ့စက်နဲ့နီးပညာဆော့ဖ်ဝဲများမဝယ်မနေရရောင်းချနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်လာမယ့်လအနည်းငယ်အတွင်းမှာရန်ကုန်မန္တလေးနေပြည်တော်တို့မှာစမတ်ကတ်များနဲ့73စီများရောင်းချရန်စစ်ကောင်စီနဲ့73စီအသင်းတို့ကပူးပေါင်းဆောင်ရွက်နေကြတယ်လို့သိရပါတယ်အဲ့ဒီစမတ်ကတ်များကိုစီဆိုင်များမှာအသုံးပြုရန်စမတ်ကတ်ဖတ်တဲ့ဆက်များနီးပညာနဲ့ဆော့ဖ်ဝဲများကိုလည်းမဝယ်မနေရရောင်းချတက်ဆင်ခိုင်းနေတယ်လို့သိရပါတယ်အရင်တစ်ခေါက်တော့ကလည်း real time PO နဲ့ normal PO သိရအောင်ဆိုပြီးတော့ RT software တွေကိုတက်ခိုင်းတယ်တိန်းရာချီပြီးတော့ဆိုင်တွေကပေးရတာအခုတခါ smart card နဲ့စီရောင်းဖို့အတွက် smart card ဖတ်တဲ့ဆက်နီးပညာနဲ့ software တွေတက်ရမယ်လို့ပြောတယ်အရင်တစ်ခေါက်ကတော့ဒေါက်တာဝင်းမြင့်မျက်တာမုံကရောင်းတာအခုလဲတူပါပဲဘိုးတော်ကတော့ထောပြင်းထောရင်ပေါ့လို့73စီသတင်းအရင်းမြစ်ကပြောပြထားပါတယ်73စီများကို smart card နဲ့ရောင်းချမှုစတင်ပါကအမှန်တကယ်မော်တော်ယာဉ်များကအသုံးပြုနေတဲ့နေ့စဉ်စီပမာဏကိုသိရှိမှာဖြစ်ပြီးတော့တနေ့ကိုတစ်ချိန်သာစီဝယ်ယူနိုင်မှာဖြစ်တယ်လို့သိရပါတယ်။လာအနေငယ်အတွင်းမှာမော်တော်ယာဉ်အရေးအတွက်ရဲ့တနေ့တစ်ချိန်သာရောင်းချမဲ့73စီပမာဏကိုအတိအကျသိရှိက73စီတင်သွင်းမှုကိုလည်းလိုအပ်တဲ့ပမာဏအတိုင်းသာတင်သွင်းနိုင်မှာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်73စီတင်သွင်းမှုပမာဏရော့ကျသွားမှာဖြစ်ကြောင်းသိရှိရပါတယ်။စမတ်ကတ်နဲ့တနေ့တစ်ချိန်ကားတွေကိုစီအပြည့်ရောင်းပေးပြီးတဲ့အချိန်မှာတော့လိုအပ်တဲ့73စီလိုအပ်ချက်ဘယ်လောက်ဆိုတာကိုအတိအကျထွက်လာမယ်အဲ့ဒီကြရင်စီလိုအပ်တဲ့ပမာဏကိုလည်းအတိအကျသိတော့ကားတွေလည်းစီမပြတ်နိုင်ငံတော်လည်းဒေါ်လာတွေမကုန်သင့်တဲ့နေရာမှာမကုန်အောင်လို့ရှော့ချနိုင်မယ်လို့နေပြည်တော်စွဲရင်ဝင်ကြီးဌာနသတင်းအရင်းမြစ်ကပြောဆိုထားပါတယ်အကြမ်းဖက်စစ်ကောင်စီကလက်ရှိမှာနိုင်ငံသားငွေအသုံးပြုမှုရှော့ချရေးနဲ့မကုန်ခန်းရေးအတွက်တွင်းကုန်တင်သွင်းမှုများကိုပို့ကုန်ရငွေနဲ့သာတင်သွင်းခွင့်ပြုထားပြီးတော့ပို့ကုန်ရငွေမရှိဘဲတွင်းကုန်တင်သွင်းခွင့်မပြုတဲ့စနစ်ကိုအသုံးပြုနေတယ်လို့သိရပါတယ်73စီကိုလည်းပို့ကုန်ရငွေနဲ့သာတင်သွင်းခွင့်ပြုတဲ့စနစ်ပြောင်းလဲရန်ရှိပြီးတော့လက်ရှိအပြောင်းလဲမလုပ်မီဂျားကာလအတွက်စစ်ကောင်စီရဲ့ဗဟိုဘဏ်က73စီသမားများအတွက်ဒေါ်လာများကိုအကန့်အသတ်နဲ့ရောင်းချပေးလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ